မေစုပြောခဲ့လို့ငါတို့ကဒီလမ်းကိုဘလူးမရွေးချယ်ခိုင်းတာတင်းလင်းအောင်ဒီလမ်းသွားလို့ဘလူးမညွှန်ပြပေးခဲ့တာမဟုတ်ကိုယ့်ကိုရွေးချယ်ခဲ့တာပဲတော်လိုင်းကြီးကိုတော့ခူတော်ကြီးလာမလို့နဲ့ခူတော်ကြီးလာမလို့သူ့မိသားစုအဆင်ပြေစေဖို့သူ့ကိုကြိုးအဆင်ပြေစေဖို့သူတို့အသက်နဲ့မကြောက်ရွံ့စေဖို့ဆိုတဲ့ဟာမျိုးနဲ့တော်လိုင်းကြီးကိုတော့ခူတော်ကြီးလာမလို့နဲ့ပြီးရင်စီရီယန်ဆိုပြီးမပြောနဲ့စဉ်းစားရခက်တာဒီတယောက်ကမတော်မတရားကြင်ညာမိသားကြီးချိန်မှနေကြင်ညာမိသားကြီးကိုနောက်တယောက်ကဘာလို့ဖြစ်လို့လှုပ်ရက်တာတော့ဟုတ်တယ်โอเคအားလုံးပင်္ဂလာပါခင်ဗျာကျွန်တော်ကြည့်သူအားမယ်ငါတို့တန်စီစဉ်ကနေပြန်လဲကျေးဇူးလိုက်ပါတယ်တော့မိဘပြည်သူများတောင်းဆိုကြရကျွန်တော်ခုံခုံမပြောတော့ပါဘူးကျွန်တော်ခုံမှာဆိုလို့လေဒီကိုရီးယားကျွန်တော်ခုံကြီးပြောင်းပေးထားပါတယ်အဲကျွန်တော်ပြည်သူအားမယ်ငါတို့တန်စီစဉ်မှာကျွန်တော်ရှေ့ပိုင်းတွေမှာကျွန်တော်မပါဝင်ဖြစ်တာကျွန်တော်ဒီအစာအိမ်ရောင်နေတဲ့အတွက်ကျွန်တော်မပါဝင်ဖြစ်တာလဲကျွန်တော်တောင်းမယ်ပါတယ်ပါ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 ဖြစ်လို့အဆိုင်အဆိုင်ဆိုင်ရောင်းနေဆိုင်ရောင်းကျွန်တော်ဖဲထုတ်အောင်ဝယ်ထားတယ်ဆာလာကြီးပြောနေတော့ကြိုက်ဘူးမန်နေတာဟုတ်လားဒါထောင်းတဲ့တိုင်းပဲကျွန်တော်ညီကို၃ယောက်ဘူဘူးတင်လင်အောင်ကိုကြီးထမြက်ကျွန်တော်ညီကို၃ယောက်ပြည်သူအာမန်ငါတို့တန်စီတင်မှာအဲပြန်လည်ပြီးတော့စုံကြပြီးတော့တွေ့ကြပြီးတော့ပြည်သူတွေအာမန်ပေးမယ်အာမန်ပေးမယ်ဒါပေမဲ့ညီတို့နဲ့မတွေ့ခင်မှာကိုဘာဖြစ်လဲဆိုတော့ဒီခုနစ်မော်နော်ယောဂဖြစ်လို့နားနေတဲ့ချိန်မှာခုအမျိုးတွေပေါ့စောက်မျိုးတွေလာကြတယ်။ရင်တော့လောင်တော့ခုသွားတဲ့အတွက်စောက်ဖက်မလုပ်တဲ့စောက်မျိုးတွေလာကြတယ်။လာပြီးတော့လာမေးကြတယ်ပေါ့နော်။ဟုတ်။ဒီမှာကျန်ကုန်မဏိရဲတော့ဘောဘယ်လိုလောက်ကမလဲပေါ့။ကျန်ကုန်မဏိရဲမိုင်းလေးပြောင်းလို့ပြောလိုက်ပေါ့။ဘာလို့မဏိရဲ။မဟုတ်တယ်ကွာစကားစုဆောင်တွေလုပ်နေပြီ။စကားစုဆောင်တွေလို့သူစစ်တဲဝင်ရမှာဆိုလို့။အဲ့ဒါနဲ့လာကျင်တယ်ပေါ့။เอ๊ะลาจริงลาได้เลยโหยาได้แต่ PDF แท้ๆไม่ဝင်จริงอูเนี่ยสมมุติว่าไปไฉ่แต่ตีนไงกูซ้าติเหรออะหนูเนี่ยยังงาเป็ดเลยกูก็ระนบูเนี่ยโอ้เด้อะเนี่ยปะเตะเลยวะเนาะอะเนี่ยปะเตะเลยโหเราดีပြောจริงเนี่ยเราอมีนเลยเราเนี่ยดีไลน์เนี่ยล้ํามาซินซ้ามีเหรอวะเนาะซินซ้ามีเหรอบาเลยสรุปว่าตรุก็โหว่าผิดเลยโหจอมยุ้มไม่ပြောด่าวะเนาะจอมยุ้มไม่อ่ะบลูပြောเลยสรุปดีမြန်မာနိုင်ငံမှာยွာပေါင်း6000จอชี้เลยป่ะเนาะยาวบ้าง6000จอชี้ตัวตะละมา5000ไอ้อย่าง5000ไม่ขอมาตัวตะนี่โห6000เบรนเลยป่ะเนาะซิมูไม่ทันไม่เนี่ยมาตัวตะนี่โห6000เบรนเนี่ยยาวบ้าง6000ชี้ตะละมาตะยาวตะยาวเว้ยไล่อ่ะมาโหนะเออปี่ดูลูดูนี่เนี่ยใส่ไม่ปูเนี่ยเนาะตะยาวลงมาตะยาวเว้ยไล่อ่ะมาสุดแล้วสกาบอกอ่ะป่ะเนาะเออတရားလုံးမှာတယောက်ပဲလိုက်ရမှာဆိုတာပြည်သူနေနဲ့တော့ဥမာရွာမှာအဲဟိုအယောက်တရာရှင်းရှိမယ်ဟုတ်เนาะ200ရှင်းရှိမယ်ပေါ့เนาะဒီအကျုံးဝင်တဲ့လူပေါ့เนาะဟုတ်တရာရှင်းရှိမယ်200ရှင်းရှိမယ်ဒါကသူတို့အပိုင်းပေါ့เนาะတလားတယောက်ပဲလိုက်ရမှာအဲ့တော့လိုက်ရတဲ့လူကတော့ကန်ဆိုးတဲ့လူလို့တော့ယူဆတယ်ဒါပေမဲ့ကိုတွေကတိုက်ရမှာကတလားကိုအယောက်9000တိုးလာမှာเนาะဟုတ်ငါးတောင်တိုးလာမှာဟုတ်နော်ငါးတောင်တိုးလာမှာအဲ့ငါးတောင်ကအဲ့လိုက်ပါလာမဲ့ဒီထဲဟိုပေါ့နော်စိမှုမထမ်းမနေရတဲ့ဝင်မဲ့ညီလေးတွေအနေနဲ့လဲစဉ်းစားသိခြင်းတယ်ငါတို့တတ်မယ်ထဲမှာမင်းတို့မပါသိခြင်းဘူးဟာပေါ့ဟာပေါ့နော်မင်းတို့မပါသိခြင်းပြီးပူဆွေးရမယ်မိသားစုပေါ်ကတလောက်ငါးတောင်မိသားစုပေါ်ငါးတောင်ပေါ်လာမှာကြောင်မင်းပေါ်ရတော့ပေါ့ပေါ့လေးရဲ့ပေါ့ပေါ့လေးရဲ့ဒါမဲ့တော်လှန်ရေးအတွက်ကတော့အရေးကြီးတယ်ยีจีเนี่ยเมนโนမလုတ်ရှင်တဲ့လူ9000တလားကို9000ပေါ်လာမှာကျွန်တော်တို့မလုတ်ရှင်တဲ့လူဒီကကျွန်တော်တို့နောက်ကွယ်နေထောက်ပံ့နေတဲ့လူလည်းရှင်ရှိမယ်နောက်ကွယ်နေအားပေးနေတဲ့လူလည်းရှင်ပါမယ်ပါလာမယ်အဲ့ဒီ9000နဲ့မှာပေါ့နော်အဲ့တော့အဲ့ဒီဟာကိုမလုတ်ရှင်ဘူးเนาะမလုတ်ရှင်ဘူးအဲ့တော့ तू อ่ะအဲ့တရွာလုံးမှာကွာတလားမှာတရွာလောက်ကလေးကတော့ဘာမှဖြစ်ပါဘူးတို့ပေါပေါလေးတွင်းတော့ပေါပေါလေးပဲလွယ်လေးပြောလိုက်တာပေါပေါလေးတွင်းတော့ပေါပေါလေးပဲတရွာလုံးအဲတရွာမှတယောက်ဆိုတော့အခုမီးလောင်ပြာကြတဲ့ရွာလေးကြတာသူဘယ်လိုသွားခေါ်ဟမ်အေးပေါ့ဟုတ်လားအဲ့တော့မီးလေးရောပါလိတွေ့ကြုံရလဲအခုရပိုင်းအဲတချို့ကြပြောတယ်အခုရသူကပြည်သူပေါ့နော်ဘာလို့ပါညာလို့ပါဆိုတဲ့ဟာမျိုးမပြောနဲ့ပေါ့နော်ဟုတ်ကျွန်တော်ကမပြောဘူးမပြောဘူးဆိုတာပြေတော့မှလှုပ်เสียများများဆဆလဲမကြံဘူးမကြံဘူးအခုဟိုဘက်ကလှုပ်လာတဲ့ဟာဂျင်းနေကြတဲ့ရောက်နေပြီပေါ့နော်အဲ့တော့ဒ
Dilo chini mio ma cho hale o itola yu o don chini chine tu ila bala alo lo mati ugo ya tu alo bo no di dilo mio piora mio ria tam chite mu bo no pi tu a tu ane tu lo le me bo no ma ma chong a ai ha tu a kun hale le tam e pi tu lo tine hale o kun chong a pio pia ma lo jang pa lo so pi la nai jiri o chong a te tu a yu pio pia la pi te tu a bo no ai ha ri o sin zare kama ma pa lo tine su le ha o tu a le sin zare lo jang pi tu lo pi a mi lo pa lo nya lo su le ha mi lo ma pio tam e လုံးမယ်ဆိုရင်ဘာတွေဖြစ်လာနိုင်လဲမလုံးဘူးဆိုရင်ဘာတွေဖြစ်လာနိုင်လဲဒါမျိုးတော့ပြောရမှာပေါ့နော်အဲအဲ့ဟာနဲ့ပတ်သက်လို့လေအခုဒီပြီးသူတွေတွေမဟုတ်ဘူးအထဲတွေကအဖွဲတွေမှာပါအရင်ရိုက်ခတ်နေဟုတ်ပါအရင်ရိုက်ခတ်နေဆိုတော့သူကထွက်လာခြင်းနဲ့ထွက်လာခြင်းနဲ့ဒါပေမဲ့ဒီအချိန်နေရောက်မှထွက်လာမယ်ဆိုတော့လေသူတို့ကိုကျွန်တော်ကပွင့်လင်းပြောရင်တော့ရှေ့လူတွေလူလောက်တော့အကျွမ
tu dia apa sih jangan kaya kaya, eh, tu mida tu lor, di tempat tapi mau bazi jemu, ada sedari pula, bukan? Aja, elu mau masuk ni, tu gua itu apa, bukan? Dah jero, tu mida tu tilu nara tu dia, apa mula? Di deep itu yang ni kalau ni dia lawyer dia, naji lo itu apa tu, mahu, aku ini mau mewah dia tu, aku ini sosial mah jauh dia tu, bukan? Elu jari ni sedari bila tu dia, siapa gua? Alu bok, si di jadi dia malah lasa tu jangan mida tu ini, bukan? Tu lo ye เออมองตัวเรื่องกูอ่ะที่เราไม่ทั่วเช่นมาที่เราไม่ลาบิโอกุญแจตาวน้ำอยู่สิแล้วจะจังหวะถ้าอยากใช้สบายสิจังถ้าจังหวะเราหนาเลยพวกตัวเบี้ยวเราบ้านเราไปแล้วสอคุณอาลุงอยู่จ้างงานเนี่ยนี่เราเบี้ยส่วนจังหวะตัวสิยานี่เบี้ยวไม่ได้เนี่ยเฉลี่ยเดี๋ยวไม่รู้ไม่ยาวตัวกูเลยพี่จ้าเราไม่เข้าใจด้วยที่ลูกก็เป็นเราเสียบไปเป็นเราเข้าใจสิเดี๋ยวสุดท้ายหามอยู่จังหวะส่งเพื่อเราไม่ยาวแล้วจะถ้าเกิดกุญแจเนี่ยลูกไม่เ
ဘူးတယ်ဘလို့လုံမျိုးတွေလုတ်ခဲ့ရတယ်ဒါမျိုးတွေနဲ့ပတ်သက်ပြီးကျွန်တော်စစ်သားချင်းချင်းမိမပြောမှသိရမယ့်ဟာတွေရှိတယ်အဲ့တော့ဂျားတွေကနေပြီးတော့လာလာပြီးတော့လုတ်ပေးနေတဲ့သူတွေကိုကျေးဇူးတော့တင်တယ်ဒါပေမဲ့ကျွန်တော်တို့ဓာတ်ရိုက်ချိတ်ဆက်ပေးစီခြင်းတယ်တုံးကဒီလိုဟာအတွက်ကိုလုတ်ပေးနေတာဖြစ်တဲ့အတွက်ဓာတ်ရိုက်ချိတ်ဆက်လာတဲ့လူကိုကျွန်တော်ပြဿနာရှာစရာအကြောင်းမှမရှိဘူး။ဆွဲတောင်ထုတ်နေသေးရ။အဲဒါကြတော့အဲ့လိုမျိုးပြဿနာမရှာဘူးပေါ့နော်။ဒါမဲ့လေကျွန်တော်တို့ကအဲ့ဒါကိုတတိလျှော့ပြီးတော့အဲထွက်ချင်တဲ့မြခေါ်မှာပဲဆိုတဲ့ပုံစံမျိုးနဲ့လှုပ်လိုက်ရင်ကျွန်တော်တို့ဘက်မှာလာပြီးတော့ရိုက်ခတ်မဲ့ဟိုဟာတွေရှိတယ်။အဲရှိတော့ကြတော့အဲ့ဟာမျိုးတွေကိုတော့ကျွန်တော်တို့ပြည်သူတွေဂျားတွေကနေကျွန်တော်တို့ကတောင်းပန်ချင်တာပေါ့နော်။ကျွန်တော်တို့ကိုလည်းနားလည်ပေးပါ။အဲပြီးတော့ဒီအချိန်တွေကအရင်အရေးကြီးလာတဲ့အချိန်ဖြစ်တဲ့အတွက်ပေါ့နော်။ဟိုချို့ကတော့ယင်းနီလို့ဆိုပြီးလာပြောကြတာရှိတယ်။ယင်းနီကတကနာပါ။ပြန်ဒီအခုလုံနေတဲ့ဒီဘကူပြောင်းရေးကိစ္စတွေเนี่ยတကနာပါဗောနော်အဲ့တော့ကျွန်တော်တို့လောက်ကင်ရခတ်အောင်တော့မလုပ်ကြပါနဲ့ဗောနော်အဲ့ပြီးတော့ကျွန်တော်ခုနသုံးလုံးနဲ့သုံးလုံးလည်းစိတ်မဆိုးကြပါနဲ့ဒီချိန်မှာလာမဲ့လူတွေကခွင်းသမားလိုပဲကျွန်တော်တို့တော့ပြောရမယ်ဗောနော်ဘာဖြစ်လို့လဲဆိုတော့တချို့ကကျွန်တော်ရှေ့မှာကြုံမှုတယ်ထွက်ချင်တယ်ထွက်ချင်တယ်ထွက်ချင်တယ်ဗောနော်တကယ်ထွက်ဖို့ရအောင်လုပ်ပေးလိုက်တဲ့အချိန်မှာတော်လိုင်းအတွက်ပြန်ပါဝင်ပေးရသူကမရှိဘူးအဲ့တော့ကြတော့မထွက်ခင်မှာတော်လိုင်းအတွက်ဘာလို့ပေးနိုင်မလဲဆိုတဲ့အချက်လက်တွေကကျွန်တော်စစ်သားချင်းပြောမယ်မေးမယ်ကုညီတောင်းမယ်မင်းတို့ထွက်လာဖို့အတွက်ငါတို့ကူညီပေးမယ်။ဒါမဲ့ငါတို့တော်လိုင်းအောင်မြင်ဖို့အတွက်ကိုလည်းမင်းတို့စီကနေဘယ်လိုအချက်လက်တွေလိုချင်တယ်။မင်းတို့လောက်ကင်နေရတဲ့တာဝန်တွေနဲ့ပတ်သက်ပြီးတော့ငါတို့ဒါရီဒါရီတော့သိချင်တယ်ဆိုတဲ့ဟာမျိုးလေးတွေတော့ကူညီပေးစေချင်တယ်။ဒါမှလည်းကျွန်တော်တို့ဒီဘက်တော်လိုင်းအတွက်လည်းကြီးရောက်မယ်။ပြင်တစ်ဖက်ကစကောင်စီရဲ့အင်အားတွေလည်းညှိနှဲသွားအောင်လုပ်နိုင်မယ်ပေါ့နော်။အဲချို့ကြတော့ထွက်လာပြီဆိုရင်ပြန်ကိုလှည့်မကြည့်ကြတော့ဘူး။အဲလိုမျိုးကြကျွန်တော်ကလည်းနည်းနည်းစိတ်နာခြင်းနဲ့ပေါ့နော်။အဲကြောင့်ကျွန်တော်ကူညီပေးရမယ့်လူတွေဆိုရင်တော့ကျွန်တော်ကလုံးဝအဆုံးထိကျွန်တော်ကူညီပေးဖို့အသင့်ရှိပါတယ်လို့ပေါ့။အဓိကပြောချင်တာကတော့ကျွန်တော်တို့အခုချိန်မှာတွေ့ကျင်တာကအဲဒီစစ်တပ်ကိုစိတ်နာလို့လားဒါမှမဟုတ်ရင်တကယ်မှပေးရမှကြောက်လို့လားတကယ်လို့ထွက်လာခဲ့ရင်ရောဒီတိုင်းကြီးအတွက်ဒီတော်လန်အတွက်အဲဘယ်လိုများပူညီပေးနိုင်မလဲပေါ့ဒါသူတို့ချင်းချိတ်ဆက်ပြီးတော့ဒါပြောမှရမယ့်ကိစ္စဖြစ်တဲ့အတွက်ဒီဂျားကန်နေနဲ့ကျွန်တော်ပြောဖို့အတွက်အဆင်မပြေတာဒါလေးကိုနားလဲကျွန်တော်အလောက channel အကုန်လုတ်ပေးထားမယ်ဟုတ်သူတို့လုံးဝလုံခြုံစိတ်ချရဖို့အတွက်တို့လုတ်ချင်တဲ့တို့ပြောချင်တဲ့ channel တွေမှာကျွန်တော်အကုန်ရှိတယ်။ပြီးရင်လုံးဝတို့စီကိုအရင်ဆုံးစာပို့တာမျိုးဆိုရင်ဒုက္ခရောက်မှာကျွန်တော်လည်းသိတယ်။ဟုတ်တယ်။အဲဒါကြတို့ကြိုက်တဲ့ချိန်စာပို့လို့ရအောင်ကျွန်တော်က24နာရီအပြည့်လုံထားပေးလို့ရ။ဟုတ်တယ်။အဲအဲ့ဒါမျိုးတွေလည်းတို့သိစေချင်တာ။ဘာမှစိတ်ပူစရာမလိုဘူးပေါ့နော်။ Okay အဲ့တော့ဟိုကကျွန်တော်ဟဲ့ပေါ့အဲ့ဒါနဲ့ပတ်သက်လို့ပြောပြောပြောဟိုအဲ့ဒါနဲ့ပတ်သက်လို့ကျွန်တော်အနေနဲ့ကလည်းဟိုပြောရမှာပေါ့။ပြောရမယ်ဆိုတာကဘာလဲဆိုတော့ကျွန်တော်အဆပ်ပြီးတော့ CDN ဆောက်ဝင်တဲ့အချိန်မှာကျွန်တော် CDN နေကိုလိုက်ပြီးတော့မှကျွန်တော်အမျိုးသားတွေလိုက်ခွဲလိုက်ခွဲလိုက်တော့ CDN မှာ3မျိုးတွေ့ရ3မျိုး3သားတွေ့ရပထမဆုံးတစားကဘာလဲဆိုတော့
အော်စီသွားခြင်းလို့စားစားစားဟုတ်ပြီပရမသောအော်စီသွားခြင်းလို့ထွက်လာတာနေတာဘုံတော့အဲ့လိုနော်အော်စီပို့မယ်ဆိုတော့နော်အော်စီပို့မယ်ဆိုပြီးတော့မှမလုံပေးလိုက်တဲ့အချိန်မှာထွက်လာကြတာအုံကနေပဲဟုတ်အဲ့ဒါကအုံကနေထွက်တာကအဲ့ထဲမှာအော်စီသွားခြင်းလို့ထွက်တဲ့ดูအကုန်လုံးမဟုတ်ဘူးမဟုတ်ဘူးအဲ့အဲ့တမျိုးတစားကအော်ဒီသွားခြင်းလို့ထွက်တာပါတယ်ပါတယ်ဒုတိယအတန်းသားကဘာလဲဆိုတော့အရင်ကနေ့ကစစ်တပ်ထဲမှာမနေခြင်းဘူးဟုတ်မနေခြင်းဘူးအကျွန်တော်စစ်စီဒီယံဟိုပြောတာเนาะကျန်တဲ့စီဒီယံကိုသုံးသက်တာမဟုတ်အဒီစစ်သားစီဒီယံလုံးဝမနေခြင်းဘူးမနေခြင်းပေမဲ့စစ်တပ်ထဲထွက်ခြင်းလေဘလုံးကထွက်ဖို့နီးလန်းနေသူတို့ရှာလို့မရလို့တော်လှန်ရေးကိုအကြောင်းပြပြီးတော့မှထွက်လာတာဟုတ်เนาะထွက်လာတာပြီးထွက်လာပြီးတော့ဘာမှတော်လိုင်းတွေအကျိုးပြုလုပ်ငန်းဘာမှမလုပ်တော့ဘူးတတိယဌာနကြတော့စားကားစားကိုလည်းမကြိုက်ဘူးရောင်းလည်းထွက်လာတယ်ပြီးတော်လိုင်းကိုလည်းပြန်အကျိုးပြုတယ်ဒါနောက်ဆုံးတော့ပေါ့နော်အဲ့တော့ကျွန်တော်တို့ဒီကတော့နောက်ဆုံးထဲမှာပါဘာလဲဆိုစားကားစားကိုလည်းမကြိုက်ဘူးမရရတဲ့နီလန်းတယ်ရောင်းဆုံးခွာမယ်ပြီးရင်တော်လိုင်းကိုငါဘလို့အကျိုးပြုနိုင်မလဲဆိုတော့စိတ်နဲ့ရောင်းပြန်ပြီးတော့အကျိုးပြုတယ်ပေါ့နော်အဲ့တော့ပရမတော့ပရမတန်းသားကဘာနဲ့တော့တူလဲဆိုပရမသုံးကပရမတန်းသားဆိုတော့သူ့ကိုအမြင့်ဆုံးလို့ပြောတာမဟုတ်ဘူးပရမသုံးသူ့ရဲ့ရည်ရွယ်ချက်ပရမတစ်မျိုးပေါ့နော်ပရမတစ်မျိုးကဘာလဲတော်လိုင်းကိုပေါင်းဥဒရာလောက်တယ်အာသူတို့လက်ရှိတာဝန်ထမ်းဆောင်နေတဲ့စစ်ကောင်စီကနေအော်စီကိုတွားရမယ့်နေရာမှာတော်လိုင်းကြီးကတကယ်ပေါင်းဥဒရာကြီးပဲသူတို့အဲ့ဒရာပေါ်ဖြတ်သွားလိုက်တာနဲ့အောင်ဆုံးချတာအဲကောင်းအောင်သုံးချတာတချို့ရောက်သွားတဲ့ကောင်ကြီးလည်းရှိရဲ့ကောင်းအောင်သုံးချပြီးရောက်သွားတဲ့ကောင်ကြီးလည်းရှိတယ်ဒါရောက်သွားတဲ့လူတိုင်းကိုဆိုလိုတာမဟုတ်ဘူးပေါ့နော်အဲ့ဒါသူတို့ပြန်ပြီးတော့အကျိုးမပြုဘူးပေါ့နော်ဒီဟာမျိုးဒုတိယတန်းသားကအစားတဲ့ဟိုထွက်ချင်တယ်ဘယ်လိုထွက်ရမှာမသိဘူးအဲ့တော့အခုနောက်ဆုံးစတုဒ္ဒတန်းသားပေါ်လာတယ်ဟုတ်စတုဒ္ဒတန်းသားကဘာလဲဆိုတော့နံပါတ်4ပေါ့နော်နံပါတ်4ကဘာလဲဆိုဒီချိန်ကျမှထွက်လာခြင်းထွက်လာခြင်းဆိုတော့မင်းတို့ကအာဏာသိမ်းမှုဖြစ်စဉ်ကရဲပေါင်း1095ရဲတောင်ကျော်သွားပြီနော်3နှစ်နော်3နှစ်ကို3နှစ်မြောက်1095ရဲရတယ်ရဲပေါင်း1000นายเนี่ยด้วยรู้ชื่อเตี้ยมา24นายนายบ้าง2000จ่อยะแล้วกังกรีอ่ะอยู่ครับล่ะนายนาย24นายเนี่ยด้วยมาสุนายบ้าง2000จ่อน่ะบ่กล้าบ่3000ลงชื่อมาเลยนายบ้างสักกันเนี่ยด้วยมาสุอายไอ้มินนี่เนี่ยด้วยมาสุเนี่ยอายมินโนไอ้ไอ้เฉยมาบ่ายลงนี่เลยบ่ายซินซานี่บ่ายต้วยนี่เลยบ่ายต้วยนี่เลยมินโนปี่ตัวไนเสร็จแล้วแท้มามินโนเลยป่าวเองแก่ดาเนาะปี่รู้ชื่อเนี่ยดาโหไม่ပြောนี่ไม่ပြောสกาลนี่บ่เนาะအရင်တော့ကိုခြားကားစားတဲ့မှာနေကိုရောက်ပါရှိရလက်ရှိလက်ရှိဟုတ်ရှိရပုံပြီးအဲကျွန်တော်မင်းမရဲ့ဟောပေါ့အကူတဝင်းဝဲဟုတ်အကူတဝင်းဝဲအဲ့နဲ့သူတို့စီကဘာသတင်းစကားလေးပြန်ကြရလဲဆိုတော့အခုဆိုရင်ねဟိုစင်ပြေးနေပြီတဲ့နင်တို့ကထွက်သွားလို့ပေါ့နင်တို့ကစီဒီယံလောက်သွားလို့တဲ့အဲ तू ကတော့အစင်ပြေးနေပြီတဲ့ဟိုကတရားမထိုင်နေရတာတဲ့ဟိုအိမ်ရောလဲအမေရောလဲပြန်ပြီးတော့လာတင်ပြန်ထောက်ပတ်နိုင်တယ်ပေါ့လာတင်ပြန်ထောက်ပတ်နိုင်တယ်ပေါ့အဲ့တော့တလုံးတည်းပဲပြန်ပြောလိုက်အဲ့ဒါသရားဖြတ်တဲ့ပြည်သူလူထုစီကနေပတ်စံတောင်းပြီးတော့ပြန်ပေးတာဘာလဲဆိုဟိုပြောချင်တဲ့ဟာကလာတာတွေကနေပေးတာမဟုတ်ဘူးလာတာတွေပေးရမဟုတ်ဟိုကကိုရုမျိုးမှာဟိုစူတောင်းရေးရှိရဲ့စူတောင်းရေးပေါင်းနေမှာစူတောင်းရေးမှာက2000ငါကလား2006တုန်းကလားမသိအဲစူတောင်းကြီးကဘိုးကြီးနဲ့ကို့အဖေနဲ့တွေ့တာဟုတ်ဖေနဲ့တွေ့တော့အဖေကညီးတာပေါ့ဟွာတဲ့အင်းရမဲပတ်စံပြန်ပြန်တောင်းနေတယ်တဲ့နော်အဲ့မှာစူတောင်းကြီးကဘိုးကြီးစူတောင်းကြီးကဘိုးကြီးကတကယ်ချီနီယာကြီးချီနီယာဂျိုကြီး तू ကဘာပြောလဲဆိုတော့အင်းကိုပတ်စံပြန်တောင်းတဲ့စစ်ဘိုမှာစစ်ဘိုဆေးတဲ့ဘာဖြစ်လို့ဆိုတော့လာတာနဲ့မနေဘူးလာသားနဲ့လောက်တယ်ဆိုတော့စစ်ဖို့မရှိဘူးလေရှိဘူးဟုတ်လာသားနဲ့လောက်တယ်ဆိုအင်းကိုပြန်ဖို့နဲ့စစ်ဖို့ဆိုရင်အဲ့ကောင်ထောင်ချဖို့ညာနေပြီညာနေပြီဒီကောင်ကဗာလေမကောင်းမှုလုပ်နေပြီဟုတ်တယ်ဟုတ်တယ်တစ်ကားတွေပတ်စံတောင်းနေမလားယတားပြည်သူတွေကိုနှိမ့်ဆက်ပြည်သူတွေကိုနှိမ့်ဆက်ပြီးတော့မှတရားချင်းချောက်ပြီးတော့မှငွေတောင်းနေမလားအင်းကိုပတ်စံပြန်တောင်းနေစစ်ဖို့ကသာလျှင်မှန်ကန်သောနီးလန်းကိုသွားနေတဲ့ကောင်ဆိုပြီးတော့မှအဲ့ဒီဟိုကပြောခဲ့တယ်ပေါ့အဲ့တော့ဆောနာအမျိုးတွေကဒီရောက်ဖအကြောင်းပြောရလို့ရှိရင်ဒီချိန်ကျမှပြန်ပြီးတော့ပေးနိုင်တယ်ဆိုတာတကယ်ဟိုအဲ့ဒါအစိတ်တည်းလို့ပေါ့နော်အစိတ်တည်းမင်းမို့လို့လုံးရဲ့အေးမင်းမို့လို့လုံးရဲ့တယ်ပေါ့နော်အဲ့တော့ तू ကအဲဟိုလမ်းပြီးတော့ကိုဟိုဟာစီဒီယံဆောက်ဝင်လာတာတုန်းကမက်ဆေ့ညာနေလာဖုန်းခေါ်ပါအောင်နဲ့မခေါ်ဘူးတက်လုံးခေါ်ခေါ်တရားအကြောင်းမရှိတည်းပဲခေါ်တရားအကြောင်းမရှိဘာလို့လဲဆိုတော့ဟိုကိုဒီကဒီလမ်းကိုမှန်တယ်ဒီလမ်းကိုကြိုက်တယ်
မေစုပြောခဲ့လို့ငါတို့ကဒီလမ်းကိုဘလူးမှရွေးချယ်ခိုင်းတာတင်းလေးအောင်ဒီလမ်းသွားလို့သူမှညွှန်ပြပေးခဲ့တာမဟုတ်ကိုကကိုရွေးချယ်ခဲ့တာဖြစ်တယ်ကိုဘဒီခန်းကားကောင်ဆိုလို့ရှိရင်သူတို့ဟာသူတို့ရွေးချယ်ခဲ့တာဟုတ်တယ်ဟုတ်တယ်မှာအဲ့ခန်းကားကောင်မှာတကောင်ကြံခဲ့လေရတယ်ကျန်တဲ့၄ယောက်ကလာမှာပဲနှစ်ကောင်ကြံခဲ့လေကျန်တဲ့၃ယောက်ကလာမှာပဲအဲ့လိုမျိုးပေါ့နော်ဟိုကောင်ကောင်ဆိုတာကဟန်းကားကောင်ဆိုလို့ကောင်ကောင်ပြောတာတဲ့ဟို5 star မှာဆိုလို့ရှိရင်ကျန်တဲ့4 star ကြံခဲ့တယ်1 star 1 star ပဲထွက်လာတယ်ဟုတ်ကောကွန်တော်ကြီးတယောက်ပဲထွက်လာတယ်အဲ့လိုမျိုးမင်းသမီးထွက်လာတယ်တော့မတ်ဝါလိုင်းထွက်လာတယ်သူကိုရွေးချယ်မှုနဲ့ဒီမျိုးပေါ့နော်အဲ့အဲ့ဒီဟာကိုဆိုလိုချင်တာပေါ့နော်အဲ့တော့ဒီအခုဒီချိန်မှလာမဲ့ကောင်ကြီးကတော့နံပါတ်4တန်းသားပဲမင်းတို့ရေပေါင်း1095ရဲ့ကြော်ကြာခဲ့ပြီမင်းတို့ဘာကြီးလုံနေလဲဘာကြီးတွေးနေလဲမင်းတို့တာလို့မှိန်နေတာတာလို့မှိန်နေပြီမင်းတို့ဘာဘာကြီးအချိန်နေမကောင်းလို့ဆိုတော့မင်းတို့တိတဲ့အချိန်ကြမှာငါတို့စီဒီယံဝင်လိုက်မယ်ပြီးရင်တော်လိုင်းကြီးအောင်သွားလို့ရှိရင်ငါတို့ကစီဒီယံစီရင်ထဲမှာပါပြီးတော့မှပြန်ပြီးတော့တောင်းရဒီချိန်မှလာမဲ့ကောင်တော့တကယ်ဆောက်ခွင့်နေနေတယ်ဟုတ်တယ်အဲ့ဒါနဲ့ပြောအဲ့လိုဒီချိန်မှလာမယ်ဆိုရင်တော့မှဟိုဘာဖြစ်ပါလဲအချို့ကကြိုးစားပါတယ်ဒါပေမဲ့တော်လိုင်းကြီးကိုတော့ခြေထဲဝင်ဝင်အေးပါဝင်ပေးဟိုပြန်တော့လုံးရမယ်ဟိုပြန်လုံးပေးပြန်တော့လုံးတော့တော်လိုင်းကြီးကိုတော့ခူတုံးကြီးလာမလုံးနဲ့ခူတုံးကြီးလာမလုံးနဲ့သူမိသားစုအဆင်ပြေစေဖို့သူကိုကြိုးအဆင်ပြေစေဖို့သူတို့အသက်နဲ့မကြောက်ရွံ့စေဖို့ဆိုတဲ့ဟာမျိုးနဲ့ဒေါ်လာကြီးကတော့ခူတော်ကြီးလာမလို့နဲ့ပြီးရင်စီဒီယံဆိုကြီးမပြောနဲ့တကယ်အဲ့ဒါတားအသေးပေါက်တယ်ကိုရဒီချိန်မှာအကုန်လုံးကြီးကိုတွေပဲဟုတ်တယ်အာဘူကြီးလည်းမဟုတ်တော့ဘူးလည်းမဟုတ်တော့ဘူကြီးကိုဖြစ်သွားကြပြီဘာမှစီနီယံတွေဂျူနီယံတွေလာလို့မရဟုတ်တော့ကိုရင်းကြီးကိုတွေစကားပြောလဲဒီလိုပဲထွက်ကြတယ်ဒါပေမဲ့သူတို့လာမယ်ဆိုတဲ့အချိန်မှာတော့ခုနကတော့ငါကဒီချိန်မှာလာတာဖြစ်တဲ့အတွက်ငါသူများထပ်ပို့ပြီးတော့ပေးဆက်တင်တယ်ဆိုတဲ့အချိန်မျိုးမထားဘူးဆိုရင်တော့မှဒီတော်လည်းအောင်မြင်ဖို့အတွက်ကိုငါတို့တကယ်ယုံကြည်ချက်ခံယူချက်ခိုင်ခိုင်မာမာနဲ့ပါဝင်ပေးမယ်ဆိုတဲ့စိတ်မျိုးနဲ့လာတဲ့လူမျိုးပို့ပြီးကြိုဆိုတယ်ပေါ့ရာတဲ့အဲ့လိုပေါ့ဟိုခုနလိုအတုံးချဖို့လာမယ်ဆိုတဲ့လူမျိုးတွေကိုတော့ကျွန်တော်ကတိကိုတိတင်တယ်အဲ့လိုမျိုးလူမျိုးဆိုကျွန်တော်မထုတ်ဘူးမထုတ်ဘူးထွက်လာတယ်ကျွန်တော်ဒုက္ခရောက်တယ်ဆရာကိုဒီနေ့အောင်ဒီစီဒီယံစဝင်နေစားမှာရောက်ပါဖုံးဆက်တယ်အဲဖုံးဆက်တဲ့အချိန်မှာသူရောစီဒီယံဝင်ကြီးလို့မဖြစ်နိုင်ဘူးမဟုတ်ဟမ်တော့ပြန်ပြည့်ဆွဲခြင်းလို့အဲ့တော့သူညမကိုမခေါ်ဖို့ဩသူညမကိုမခေါ်ဖို့ငါယူထားတာလို့ကောင်းကောင်းသူညမကိုမခေါ်ဖို့ပေါ့နော်အဓိကသူညမကိုထဲမပေးလိုက်နိုင်ဘူးပေါ့နော်သူညမကိုသူကပြန်ခေါ်ထားမယ်အဲ့လိုမျိုးပေါ့နော်အဲ့အဓိကလှုပ်ရှင်လို့အဓိကကပြီးလို့ရှင်ဆုံးဖြတ်ချက်မှားတယ်ဆိုတော့အားကိုလည်းပြောချင်တာပေါ့နော်ဆုံးဖြတ်ချက်မှားတယ်ကျွန်တော်တို့အခုဒီဆွေးနွေးချက်51ကဟဲ့ကျွန်တော်စီနီယာပါဖဲပလိုက်ပြီနော်ဖြင့်ဟိုကျွန်တော်တို့ဒီဥစ္စာပြောတဲ့ဟာမှန်လားမမှန်လားဆိုတာကိုအခုရက်ပိုင်းမှာဖြစ်သွားတယ်ဖြစ်ရတဲ့နေရှင်ကိုအပုံလုံးဝတိတာတယ်အဲ့ဒါတိတာအဲ့ဒါလေးအဲ့သတင်းလေးစပါနော်ဟုတ်တယ်စတို့ရညီကိုတော့မတွေ့တာကြာတော့လေစကားလေးအလားပါတလားပါလေးပြောနေတာဒီမှာဆိုကိုရခိုင်မှာဟုတ်ရခိုင်မှာအဲ့ပြီးရင်ဟိုဟာသူတို့ထွက်ဆိုချက်တွေတက်လာရှိတယ်။တင်းသမားတူအပါ9ယောက်ကိုအပြည့်မဲ့ပြည်သူ9ယောက်ဘယ်လိုဆုံးစီရင်ပြလိုက်တယ်ဆိုတဲ့ဟာမျိုးသူတို့ကိုယ်တိုင်ထွက်ဆိုထားတာရှိတယ်။အဲ့ကောင်3ကောင်ပေးရတော့မယ်အဲ့ကောင်။3.8 3.8 နဲ့တူ။အဲဒီရဲစကားကိုအောက်ကဒူရဲဥပါဘူး။ဒူရဲမူကြီး။ဒူရဲမူအဲ့ကောင်တစ်ကောင်ပါတယ်။တဲရဲပွေကြီးဆိုရဲကောင်ပါတယ်။ထားကြုတ်တခွဲမှုဆိုရဲကောင်ပါတယ်။ဒါသူတို့လုပ်ခဲ့တဲ့ပြစ်မှုကိုသူတို့ထုတ်ဖော်ပေးပြောကြတာပေါ့နော်ထွက်ဆိုရတာ။ထွက်ဆိုရတာဒီဟာဆိုရင်ဘလောက်မှတ်ရမ်းလဲဆိုတော့ဟာအကုန်လုံးသိတယ်အဲ့ဟာပြန်မှာနောက်ထပ်ရှိသေးတယ်ဒီစစ်တပ်ကဘလောက်ရုံမာလဲဆိုတော့ဟာသူတို့ကိုယ်တိုင်ပဲထုတ်ပေါ်လာတာဟိုဇော်လင်းထွန်းအဲတဲမူဇော်လင်းထွန်းရယ်ပြီးရင်တဲမူတူဝိုင်းစီဇော်လင်းထွန်းရယ်နေလင်းထွန်းရယ်နော်တဲမူနေလင်းထွန်းရယ်သူတို့ဆေးကုခဲ့တဲ့ဆေးရုံဒီတော်လိုင်းတပ်ဖွဲ့တွေဘက်ကပဲတိုင်းသားတော်လိုင်းတပ်ဖွဲ့တွေဘက်ကဒီစစ်ဘေးရှောင်နေထိခိုက်တံရရတဲ့သူတွေအပြင်မှာသူတို့ကိုလာတိုက်တဲ့စစ်တပ်ကဒီစစ်သားတွေတကောင်သားတွေတန်ရရလို့ပါကုပေးနေတဲ့ဆေးရုံကိုအဲ့စစ်တပ်ကပဲလာပြီးဘုံကျဲသွားတဲ့အချိန်မှာပျက်စီးသွားတယ်ပေါ့နော်သူတို့ပြောတဲ့အချိန်မှာကိုပဲသူကကျွန်တော်တို့ကအဲ့ဆေးရုံမှာဒီတန်ရမပြောက်ကင်းသေးပဲနဲ့ဆက်ပြီးတော့ကုသနေရမယ်ဆိုရင်ကျွန်တော်တို့ပါအဲ့ထဲမှာပါသွားလိမ့်မယ်ပေါ့နော်အဲ့ဆေးရုံနောက်ခိုင်းနေတယ်သူပြောထားရှိတယ်နောက်တစ်ခုကဒါမနေ့ကလားဒီနေ့လားထွက်လာတာနောက်တစ်ခုအဲ့မရင်ချင်းခဲ့တဲ့ဟာဩနော်ဟိုရတားဒါဟိုဟာတယောက်ကို5ယောက်ပေါင်းပြီးတော့မမတ်ရန်ရန်မရင်ချင်းခဲ့တဲ့ဟာပေါ့နော်အဲ့တော့ဒီဟာတွေကဒါဒေါ်လာကြီးတက်ဖွဲ့တွေလက်ထဲကိုရောက်လာလို့ဖော်ထုတ်ပြနိုင်လို့ဒါသိရတာဒီကောင်တွေဘလောက်တောင်ရက်ဆက်ခဲ့တယ်လဲဆိုတဲ့ဟာတွေကဒီ၃နှစ်ပြင်မှာအများကြီးအဲ့တော့အဲ့ဟာတွေကိုမှိန်ပြီးတော့ခံပြီးတော့ခုချိန်ထိနေနေသေးတဲ့ကောင်တွေကိုကျွန်တော်ကခုနလိုစိတ်မျိုး
ท่าเต็งแล้วมันท่าเต็งแล้วสุดแล้วเจ้าเปลี่ยนจริงแต่ตัวเปลี่ยนอะไรที่มาคุยกูไปช่วยสุดต้องนู่นนี่สุดจริงเนาะสักครั้งที่ยิ่งใหญ่สินะว่าเป็นว่าสอเจ้ามือสุดแล้วก่อนเปลี่ยนว่าสิเดี๋ยวคุณอะแต่ตัวสองเจ้าอะไรเด็กคนเดียวเอ้าสาวตัวต้องนู่นนะเตะแข้งแล้วต้องนู่นนะเตะแข้งคนนั้นอู้ตัวเราเปล่าเราเปล่าเด็กสุดแล้วฮะเนาะอันนั้นตามมาใหญ่นะเว้ยตัวเตะแข้งมูเตะแข้งสิแข้งยันเอ้ยดีกว่าเนี่ยมาเด็กเตะ
တတဘသူနဲ့မိခိုသူဘသူဆိုပြီးပါအဲ့စကလုံးအရန်ထူကြတကြက်တကြက်အဲတကြက်တကြက်တန်တန်ဘသူလည်းအဲခါလဲခါလဲဖုတ်ခါလဲဖုတ်ခါလဲဖုတ်လာဟုတ်ရဲ့အဲဩဒုတိယတန်းအောင်နဲ့မိခိုသူမောင်မောင်ဒီကောင်ပြောသွားတယ်အဲ့ခုနှစ်ယောက်ကိုအဆုံးချင်ခိုင်းတဲ့အချိန်မှာအဲ့နှစ်ယောက်ကိုသူကပြောတယ်ဆိုပြီးပြောတယ်မိခိုသူဆိုတာကိုရညင်အောင်ပြောရမယ်ဆိုရင်စစ်သားတွေရဲ့တာသမီဩအဲ့ခေါင်းနဲ့စစ်သားမဟုတ်ဘူးစစ်သားတွေရဲ့တာသမီတွေကအဲ့လိုမျိုးလုံရက်တွေမှာလုံခိုင်းနေပြီတော်ကျင်တာအဲ့လိုမမတ်ရန်လောက်ရက်ဒီမှာလောက်ခန်းနေပြီပေါ့နော်သူတို့ကအဲ့မှာဒီအဲ့အမိန်ကိုပေးလိုက်တယ်အဲ့နှစ်ယောက်ကသွားပြီးတော့ဆေးရုံဂုံးအောက်ဒါရဲမေတွေတူးထားတဲ့ကျွင်းထဲမှာဒီခုနှစ်ယောက်ကိုသွားပြီးတော့ဆုံးစီရင်တယ်15မိနစ်လောက်နေတော့တနက်တန်ခုနှစ်ချက်ကြားရတယ်ခုနှစ်ချက်ရှစ်ချက်ပြီးရတယ်15မိနစ်လောက်နေတော့အဲ့နှစ်ယောက်ကပြန်လာပြီးတရင်ပို့တယ်အဲ့ချိန်မှာသူပြောတဲ့စကားလုံးထဲမှာမိခိုသူမောင်မောင်ဆိုအဲ့ဒါမိခိုသူဆိုစစ်သားတာသမီးအော်အဲ့အဲ့ကျဒါတားမတ်ရန်တဲ့ဟာမျိုးပေါ့နော်ပြီးရင်သူပြောသွားရရှိတယ်ပါလေသူ့သဘောဆန္ဒလျောက်မဟုတ်ဘဲနဲ့ထထနာကအမေပေးလို့လောက်ရတာပါဆိုအဲ့ကြီးစားလို့စားမှာကြောင်ဆိုတော့အေးကိုမေကိုကိုလည်းပြည့်စုံအေးအဲ့လုံးလာကြောင်ပြောတာအဲ့အဲ့အမျိုးကြီးပေါ့နော်အဲ့ဥစ္စာတွေဆိုတော့လုံးဝလက်ခံနိုင်ကြအကြောင်းမရှိဘူးပေါ့နော်ထိုက်တဲ့တက်တဲ့အပြစ်ပေးရမယ်ကောင်လေပြီးရင်ဒီကောင်ပြောလိုက်တဲ့ထင်မှာပါသေးရဲ့ဒီအဖွဲတွေကိုပေါ့နော်ကောင်းကောင်းမွန်မွန်ဆောင်ရွက်လိုက်ပါဆိုတဲ့ဟာကောင်းကောင်းမွန်မွန်မြေမြုပ်တကြိုလိုက်ပါကျွန်တော်ကောင်းကောင်းမွန်ဆောင်ရွက်ခဲ့ပါတယ်ဆိုတဲ့ဟာဒီလိုမျိုးလူတက်တယ်ဆိုတာဗျာကောင်းကောင်းမွန်ဆောင်ရွက်တာလားကျွန်တော်ပြောအောက်လုံးမှာကျွန်တော်ကတအားမရိုင်းနေဆိုတာအဲ့ဒါပြောဗျာဒီဟာဟိုဖြစ်သွားကမှာအဆုံးစီရင်ပြီးကမှာဒီဟိုအရဲကိုမြေကြီးတဲ့ကိုကောင်းမွန်မြုပ်ပေးတယ်ဆိုတာကအဲဒါကောင်းကောင်းမွန်ဆိုစကလုံးကိုမတုံးသေးဘူးပေါ့နော်တုံးကိုမတုံးသေးဘူးဟိုရှေ့မှာဒီအပြစ်မဲ့တဲ့ဟိုဟိုဒီသူတွေကိုအဲရုံမှာရိုင်းဆိုင်သွားလှုပ်ပြီးွားပြီဟုတ်တယ်လှုပ်ပြီးွားလှုပ်ပြီးွားကမှာကောင်းကောင်းမွန်မြေမြုပ်တကြိုခဲ့ပါတယ်ဆိုတော့စကလုံးကဒီကောင်လေးပါးစပ်နေကုန်မလားကျွန်တော်အေးတကယ်အဲ့ဒီကောင်လေးအနားမှာကျွန်တော်မရှိလို့ဟုတ်တယ်အဲရှေ့မေးမေးပြီးရိုင်းပါဟုတ်တယ်မိမိပြရိုက်မှာလက်နဲ့ကောင်းကောင်းမဖြေကန်းဘူးတကောင်းတခုံးဖြေတာနဲ့တခုံးမင်းပါလက်နဲ့မရိုက်ဘူးဖနက်ချီတော့ပြရိုက်ပါညာနန်လဲနန်အောင်လေးလို့လေအဲ့လိုမျိုးဟိုနန်လဲနန်အောင်ဒါလဲနန်နန်နာပေါ့ဟုတ်တယ်အဲ့ဒီဟိုပေါ့ဒါနဲ့ပတ်သက်ပြီးတော့ဆွမ်းနာဒီလေးပြောလို့ပေါ့သူတို့အမိန်ပေးစေခိုင်းခြင်းခံရတယ်ဟုတ်ပြီမလွန်ဆန်နိုင်ဘူးနော်အဲ့ဒါနဲ့ပတ်သက်ပြီးဖြစ်စဉ်လေးတစ်ခုကျွန်တော်ကြုံတွေ့ခဲ့ရတဲ့ဟာလေးပြောပြကျွန်တော်ရှေ့တန်းမှာကျွန်တော်ဒီဝင်ဆောင်ပေါ့နော်ဝင်ဆောင်ကထောင်သားပေါ့ဟုတ်ဟုတ်ထောင်သားနှစ်ကြီးထောင်သားတွေကကျွန်တော်နဲ့အတူတူခြေထဲမှာလိုက်ပြီးတော့မှကျွန်တော်တို့အထုပ်စီးတွေထမ်းရအထုပ်ဖို့တဲဖို့ဆိုပြီးတော့မှကျွန်တော်တင်းအင်းလေးကို10ယောက်10ယောက်ရတယ်ဟုတ်10ယောက်ရတယ်အဲ့10ယောက်ကိုကျွန်တော်ခေါ်ရတဲ့ချိန်မှာအဲကျွန်တော်တို့တွေဒီလိုဟွာလေးရောဂျောအကျင်းလေးပေါ့နော်အကျင်းလေးဆိုတာကခိုးဘက်လဲရှိုးဒီဘက်လဲရှိုးတော့အဲ့နေရာမဖြစ်မနေဖြတ်ကိုဖြတ်ဖြတ်တဲ့အချိန်မှာဒီကျန်လူနဲ့တိုက်ပွဲဖြစ်တယ်ပေါ့ဒီဟိုဘက်မှာဟိုဘောဆက်ကုတ်ဘက်မှာဟုတ်ကျန်ရဲတိုက်ပွဲဖြစ်တယ်ဖြစ်တော့နှစ်နာရီကြာကြာတယ်တော့အဲ့နေရာကိုဟိုဘက်ဒီဘက်ဆိုင်ပြီးတော့မှပြစ်ထတာပေါ့နော်ကျန်ရဲကပြစ်ထတာပြစ်ထတော့အဲ့ဒီနေရာမှာဘလို့မှအဲ့ဒီဟိုပြစ်ကွင်းထဲကိုရောက်သွားတက်စိတ်ကဘလို့မှဆွတ်ထုတ်လို့လည်းမရတော့ဟုတ်ဟိုယူနီဖောင်းနဲ့လူဝင်လို့မရဘူးယူနီဖောင်းနဲ့လူဝင်တယ်အဲ့မှာအဲ့မှာဟိုဘက်ဖြစ်တဲ့เออดิติตัสสุอ่ะโกตังเงินเจิมเวญีๆจ้อซะอ๋ออกูก็ไปย่องเลยปรมาก็ตะมาเลีๆมาจีดูเนี่ยอ๋อดิกองอ่ะแซ่เนล้านบ่แซ่แล้นบ่ดิว่าไม่อยากจีกงเนาะแมจีกงเนาะแมสรอกจีตั้วไปบ่หลุดอ่ะตรุเปลี่ยนไปบ่จีตั้วไปบ่หลุดอ่ะยูนิฟอร์มเนี่ยถั่วได้ไม่อยากถั่วน่ะเนี่ยถั่วได้เนี่ยล้านปิดอ่ะยูนิฟอร์มเห็นน่ะนะสอแล้นปิดอ่ะอะแล้วไอ้วินซองอ่ะကြတော့ထောင်သားကဒီအပြာဝစ်ဆုံးတယ်လေအပြာဘယ်လိုဟွာလို့ပြောရရင်တော့ဟိုမင်းနဲ့ရောင်ပေါ့မင်းနဲ့ရောင်အဲ့ဝစ်ဆုံးတယ်ဘွေးပေးပေးတယ်ဆိုပြီးတော့မှ तू ကဒီကိုတို့ဒီတောဆောင်လေးကိုအဲ့နောက်ကလူတွေရဲ့ကြည်ပေါက်တွေပေါ့အလို့ဟိုဒီဖြည့်ပြီးသားကြည်ပေါက်တွေပေါ့နော်အဲ့ဒါတွေထည့်ပြီးတော့မှ तू ကတော့ပို့ပေးတော့ပို့ပေးသူ့လက်တွေရောလုံးဝပြိုပြီး तू ကအဲ့တက်ဆုံးမရဘူးအဲ့ဒီဟွာတွေကိုလိုက်ပြီးတော့မှပေးတာပေါ့နော်ရှေ့မှာပြန်ခံပြစ်နေတဲ့အဖွဲကို तू อ่ะအဲ့ကြီးပေါ်တွေလိုက်ဝေးတာလိုက်ဝေးပြီးတော့ तू အထုအခွန်လေးနဲ့ तू ပြန်လာတယ်အဲ့ခါကျမှဟိုဖွဲကြီးကအဲ့ကြီးပေါ်တွေတက်ပြီးတော့မှပြန်ပြစ်နိုင်ပြန်ပြစ်လို့ရတာပေါ့နော်အ
အဲ့ဒီမှာရှေ့တန်းလည်းပြန်ဝင်ရောဒီပဲနောင်ကဘူရာရောက်တော့တိုင်မှုကဘယ်လိုလုပ်လဲဆိုတော့အဲ့ဒီဝင်ဆောင်ကိုအမရဲ့ထောင်ပြန်ရမှာဟုတ်ဟုတ်သူကနေမစိသေးဘူးထောင်ပြန်ရမှာအဲ့ဘယ်လိုလုပ်လဲဆိုတော့တော်တော့တူတော့ဟုတ်တယ်အဲ့လိုမျိုးပို့လဲလူရှိတယ်တော်တော့ဆိုပြီးတော့မှာသူ့ကိုတိုင်မှုကတိတ်တိတ်လေးစီစဉ်တာကျွန်တော်မသိလိုက်ဘူးဩသူကခိုးမကလေးကခြေတန်းမကလေးကသူ့အသေးပြလိုက်ဩဒီတိုက်ပွဲကြားထဲမှာသူ့ကိုပဲကြီးမှန်သွားတယ်ပေါ့နော်မှန်ပြီးတော့မှသူကြဆုံးဟိုဘာဖြစ်သွားပါလဲဆိုပြီးတော့မှပြောလိုက်တာပြောအထက်ဌာနကိုတင်လိုက်တာအထက်ဌာနကိုတင်ပြလိုက်တင်ပြပြီးကျန်တဲ့မကူညီတဲ့ထောင်သားတွေကြတော့သူကသူထောင်ပြန်အပ်လိုက်ပြန်အပ်မဲ့နေရာကိုပြန်အပ်လိုက်ပြီးတော့အဲ့လူကိုအဲ့ပဲနေကုန်ဘူးတာမှာလွတ်ပေးလိုက်အဲဒါနဲ့အဲ့ဆိုလိုချင်တာကဒီအပြစ်မဲ့ပြည်သူတွေကိုအထက်ကအမိတ်ကိုမလွန်လန်နိုင်ဘူးဆိုရင်တခုခုအကြောင်းပြပြီးလွတ်လိုက်ပါလွတ်လိုက်လေလွတ်လိုက်ပြီးတော့မှဟုတ်တယ်ဆုံးစီရင်ပြီးသွားပြီလှုပ်ပြီးသွားပြီဘယ်ကောင်းမှလာဖို့မကြည့်ဘူးဒီလောက်ဖြစ်နေတဲ့နေရာမှာဟုတ်တယ်မှာလာဖို့လည်းမကြည့်ဘူးအဲ့တော့ဒီမိသားစုဒီလူ9ယောက်တို့မှမိသားစုရှင်ရှိမယ်မရှိလည်းပဲတို့မှအနာဂတ်မှာမိသားစုရှိလာနိုင်တယ်ပေါ့နော်အဲ့တော့လူမိသားစု9စုကိုဖက်ကပြောသမျှလွယ်လွယ်ကူကူလို့နော်အေးလွယ်လွယ်ကူလို့အဲ့တော့ဒီကောင်းလေးဒီချိန်ကြီးအဲ့ဒီစိတ်တွေဝင်နေတော့ပေါ့နော်အဲ့ဒီစိတ်တွေဝင်နေလို့အဲ့ကောင်မျိုးတွေကဒီချိန်ကျမှကူးလာမယ်ဆိုတော့စဉ်းစားဘူးကျွန်တော်တို့ကတော့မကြိုက်တာတော့အမှန်ပဲကြိုတာတော့ကြိုဆိုတယ်မကြိုသူလို့လည်းမရဘူးဟုတ်တယ်မကြိုသူလို့လည်းမရဘူးဟုတ်တယ်ဒါပေမဲ့ကိုရဲလူလူချင်းတက်ပြတ်တာလုံးဝလည်းအာမပေးဘူးလေဟုတ်တယ်ကိုရဲအာမပေးပေမဲ့ဒါဒီကောင်တွေဘက်ကရေးရဲဆက်ဆက်ကိုလုံနေတော့တယ်ဘယ်လိုလုံဟုတ်တယ်ဟုတ်တယ်အဲ့ဒါအပြင်နောက်ထပ်တစ်ခုရှိသေးတယ်အုပ်စုဖွဲ့ပြီးတော့ဆွမ်းနာရေးပြောအုပ်စုဖွဲ့ပြီးတော့မရင်းကျင်တာအစိုးရပြုနေခြင်းတဲ့ဟာကဟိုအမှန်တမ်းပြောရရင်အဲဘယ်လိုပြောမလဲတော့ဒီခါကမှန်တယ်သူတို့ရှေ့တန်းမှာတွားနေရတာနှစ်နှစ်သုံးနှစ်လေးနှစ်ရှိပြီပေါ့နော်မိမနဲ့ကင်းกว่าနေဒါတရားဟောလက်ခံမိမနဲ့ကင်းกว่าအဲ့တော့တခြားနေလဲနေရှိအာသာဖီတဲ့တခြားနီးလန်းတွေရှိရည်ကြီးလေဆိုလိုချင်တာဟုတ်တယ်မဒါနည်းနည်းတော့ရိုင်းရောရိုင်းသွားလေအာသာဖီကိုတခြားနီးလန်းတွေရှိကိုတကိုကြီးကိုကအာသာဖီလိုလေရတာပဲဟုတ်တယ်မဒါဒီလိုလုံးမှာမဟုတ်ဘူးနော်ဒါပေမဲ့ကြီးကြီးပြူပေးတဲ့လူလဲရှင့်ရှိမယ်ဟုတ်တယ်မကြီးပြူပေးတဲ့လူကိုကညှိနှိုင်းပြီးတော့ဒါမှမဟုတ်ရှင်လေအခါချင်းငွေပေးပြီးတော့ခါချင်းငွေပေးပြီးတော့ဒီချိန်မှာသူတို့လက်ထဲမှာတနက်လဲရှိအာနာလဲရှိရဟုတ်တယ်မဆောက်ပစ္စည်းတွေလည်းခိုးထားတာလည်းရှိတယ်လုတာလည်းရှိတယ်အဲခါချင်းငွေပေးပြီးတော့မှလေကိုရဲ့စိတ်ကိုဖြေလျှော့လို့ရတယ်ပေါ့နော်ဒီလိုအလိုမတူတဲ့လူတယောက်ကိုလှုပ်ဖို့ဆိုတဲ့ဟာကြီးကိုပြီးရင်ဝိုင်းပြီးလှုပ်တာအဲဝိုင်းပြီးတော့တယောက်ပြီးတယောက်ပြီးရင်မရဲနဲ့အဲ့ဒီမှာမှစဉ်းစားရခက်တာဒီတယောက်ကမတော်မတရားကြီးညံပြီးသားကြီးချိန်မှနေကြီးညံပြီးသားကြီးကိုနောက်တယောက်ကဘာလို့ဖြစ်လို့လှုပ်ရက်တာတော့ဟုတ်တယ်နော်ဟိုကောင်ကြီးညံတဲ့ချိန်မှာနောက်ကနေပြစ်ပလိုက်ရင်မရဘူးလားဟုတ်တယ်မပြပလိုက်ရင်လေဒီကောင်းအတွက်ကဆားကားစားတဲ့မှာနေလေပြဿနာမရှိဘူးဒီကောင်းနာမည်ကောင်းရမှာ तू ဟုတ်တယ်ပြည်သူတယောက်ကိုဒီလိုလှုပ်လို့ဟုတ်တယ်ကျွန်တော်ပြတ်တက်ပြလိုက်တယ်ဟုတ်တယ်ဒါခက်ခက်ရှင်းရှင်းပဲလေဟုတ်တယ်အိုက်ခံယူချက်တွေဖြစ်နေလို့လှုပ်လို့အကုန်လုံးကစိတ်တူကိုယ်တူဟုတ်တယ်ငါးယောက်နှိမ့်နိုင်မှုဆိုတဲ့ဟာကအဲလက်ကူတဲ့ရမှာမဟုတ်ဘူးလက်ကူတဲ့ရမှာမဟုတ်ဘူးနော်အဲ့ဒါကိုလှုပ်ရတဲ့ဟာအဲ့တော့စစ်ကောင်စီရဲ့အောက်ခြေစစ်သားတွေရဲ့စိတ်ထဲမှာနောက်ဆုံးဘာကြီးဝင်နေပြီလဲဆိုတဲ့ဟာစိတ်ရိုင်းတွေတားဝင်နေပြီလို့ဒါကျွန်တော်အနေနဲ့တွားပြီးတော့မြင်လို့ရတာပေါ့နော်ဟုတ်အဲ့ဒါကြောင့်လည်းအခုဝစ်တွေလဲနေရလေဝစ်တွေလဲနေတာဝစ်တွေလဲနေရဆိုတာဒီဘက်ကလိုလိုင်းတက်ဖွဲ့တွေကလည်းဘင်းလိုက်ရင်အုံလိုက်ကျင်းလိုက်တွေအတွဲလိုက်တွေအပုံလိုက်တွေပေါ့နော်ဒီကောင်းနေမရှူနိုင်မကယ်နိုင်နေဖြစ်တယ်ပြီးရင်ခုနလိုပေါ့ဟိုတကယ်ကိုဝစ်လဲနေရလို့ပြောရမှာဒီရဲရင်တွေပြတ်ကြတာမှအစပြီးရင်ဟိုတင်းမောတွေမီးလောင်တာအစုံပြီးရင်အဲ့မှာဟိုတကြက်ကတွေမီးရှို့ခံရတာအစုံတကယ်တက်မတော်ကြီးပါဘာဖြစ်တယ်ညာဖြစ်တယ်ဆိုတဲ့ဟာကြီးကဟိုလုံးဝဘာမှကိုအဆင်မရှိတော့ဘဲနဲ့လှုပ်ရှင်တိုင်းကိုလှုပ်ခံနေရတဲ့ပုံစံမျိုးတွေဖြစ်လာတယ်။ပြီးရင်ဒီသူတို့တွေလှုပ်တဲ့မြဟာအကုန်လုံးကအဆင်မပြေဘဲနဲ့အခုဆိုနေရာတနေရာပြီးတနေရာသူတို့လက်လွတ်ရတာတွေဖြစ်လာတယ်ပေါ့နော်။အဲ့ဒါတွေအကုန်လုံးကဒါဝစ်လေတာပဲကွာ။ဒီခုနလိုဆုပ်ဆုပ်ပဲ့ပဲ့လှုပ်ရက်တွေကြောင့်မလို့သူတို့တွေအခုလိုမျိုးအခြေအနေမျိုးပြန်ရင်ဆိုင်နေရတယ်။အဲ့ဒါဘယ်တော့မှလည်းသူတို့ပြီးဆုံးမှာမဟုတ်ဘူး။အကုန်လုံးကုန်သွားပြီဆိုတဲ့အထိကိုဖြစ်လိမ့်မယ်အဲ့ဒါလေ။အော်ဘာပြောတော့ဒီကောင်ကြီးရဲ့ရုံမှမူကနောင်တနေရမဟုတ်ဘူးဟုတ်တယ်နော်ဒီဘွားမှာလက်ရှိကျူပေးခံစားနေရဟုတ်တယ်ပြီးရင်အဲ့အခုရဲရင်ကိစ္စဆိုလဲအဲ့လိုပဲလေရဲရင်ဆိုလဲကိုရသူကသူကပုံမှန်ကြံ့နိုင်မှုမလုံးနိုင်တော့တော့ရှောက်ကျဲနေရတာဟိုနေရာပြစ်လိုက်ဒီနေရာပြစ်လိုက်ကျဲနေရဟိုနေရာဆိုက
gang kawari piu jah, tadi fai gang kawari asa piu jah lah isi, oh piya lono, ayah ini piu jah ni ke, piya kuna lo piya jah le hari isi de, piya di si ten temo gu piene soale, cung tak boleh ka, ya, oh belum piu de, oh, lono isu ani pu pu piya mian lah le, mai lah le, mana? Tapi cung piu mian mau le piu jah, aku piu hau de lu, ikan bukan hau de, hau de. Terus di ni awak ke seni dia ada biar PM dua ku si mana lalu si mana kau ni tu jua, no si mana kau ni, peni awak ke kau amle, paham biasa tahu amle, pelajar yang pelajar tahu amle, pesi mana amle, time apa pelajar biar amle, ada dia sah, dek aku seni dia ni si mana biar, awam ini lulus orang tua ni lah, no jauh lah dek ayah, ayah lu paham biar ni, niapa niapa pun pasti jo, no huni lah, hati ni lulus hati. Oh, ni ni ah si mesti belum lama, kau ni awak tua, kau bego, awak tua, nak tua lagi, nak tua ni ni ni, elu tua lu, aku ada ke elu kahzan ni abis. Eh, jadi sekarang awak ni le, kau ni cengi le terus jalan abis. Eh, jadi tu dia aman begini, nara, jadi balik sini le terus, paman bukan eh, nara jadi tu di setegal eh susah ni kau ni barai, nara ada di sana wo. Oh, belum jom le. Teruk aja, di bawah gua teruk aja, bila lama ni. Teruk terima mahu ber, teruk aja. Apa yang lain pun ni dek, soalnya hamil ni mana. Aku soalnya, hujung dia, memari, hujung dia upan dah biar. Teruk memari ber, apa yang lain tu? Ah, hamil ni mana? Ya, saja papa saja di pin ni bi. Terima teruk belau ber, hujung seni, bumbu hujung seni teruk laju piu kejar le. Tapi teruk pih bi soalnya cima, cima syabi apa pih kaya le, tenen kaya le, panzi kaya le, cungau kaya le, pih mida tu dek, teruk aja kaya le. Seni, selalu, elu ber pih ni umah. Ah, jadi. Jangan di bawah asal dia, jangan gomshiu. Tersebut tersebut amin mudah lalai. Okay, ayo jono kita mian, jono kita ni jono, jono ni di dalam ini engah sudi le, aku cengi jono sekarang sih utang ni rumah siapa le, jono lo, nampi semua mudah le, aku suruh jono lo, emang nama mian piala abi, yang lo sekarang sih baga lama bu engah mesir le dua, jono lo di semua dalam ni juga, nampak ni cengi bila sih dan lo dah sih le, lo dah hutan lama tiwa bade. Bumbu petang ni lebih sedih ni. Ada sulit, hala. Ama aku ni tu sharean tu jangan lebih sedih. Sini ni lekam aku melayu budi tu sharean tu deh. Lalu cuma kalah nanti ke. Dah, no. Baca ni dia kalah nanti main dulu. Sedap apa? Amiai si lah. Di acamba sedap di baca ni mah. Memang dia ni lama piasong, lama lalu piaca ni. Jangan ada itu ame ngadu dan season ni ni. Nampak apa? Nampak apa? Piala sungguh jawab. Alam ini apa?